အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာဆိုနာအသင်းရဲ့တိုက်စစ်မှုလီယိုမက်ဆီကဇန်နဝါရီပြောင်းရွှေ့ကာလရောက်ရင် Manchester City နဲ့အကျိုးသဘောတူလက်မှတ်ရေးထိုးတော့မယ်ဆိုတဲ့သတင်းတွေကြေဝန်းထွက်ပေါ်နေပါတယ်အဲ့အချိန်မှာ Man City ဘက်ကလည်းတကယ်လို့ဒါ Messi available ဖြစ်ရင်သူတို့အရခေါ်သွားမယ်လို့ထုတ်ပြန်ကြေညာရတဲ့အချိန်ဘာဆိုနာအသင်းရဲ့ခန္ဓာဝင်အသင်းကောင်းဆောင်ဟောင်းဖြစ်တဲ့ကာလိုဖူယိုကတော့ကလပ်အသင်းအနေနဲ့ Messi ကိုဆက်ထိန်းသိမ်းနိုင်တာကြောင့်နဲ့ Messi ကိုယ်တိုင်ကလည်းစာချုပ်တစ်တက်တန်းတိုးသွားဖို့အခွင့်အရေးရှိတယ်လို့ဆိုပါတယ်ကာလိုဖူယိုပြောတာကတော့ Messi ထွက်ဖို့ကြိုးပမ်းတော့ကသူထောက်ခံခဲ့တယ်လို့လက်ရှိနေထားရသူကိုယ်တိုင်ကအသင်းမှာပဲဆက်နေခြင်းတဲ့အနေထားရှိတဲ့အတွက်ကြောင့်အသင်းအနေနဲ့သူ့ကိုတက်တန်းတိုးဖို့အတွက်ကြိုးစားတဲ့နဲ့သူကိုယ်တိုင်ကလည်းလက်မှတ်ရေးထိုးဖို့အခွင့်အရေးရှိနေတဲ့ City ကိုညှင်းပြီးတော့ဘာဆိုနာမှာဆက်ရှိမယ်ဆိုပြီးသူပြောထားပါတယ်2လကျော်3လအတွင်းမှာဘာဒီဆက်ဖြစ်မလဲကစိတ်ဝင်စားစရာပါတခါ Leeds United အသင်းရဲ့ဒီလူမျိုးပိုင်ရှင်ကဘာလဲဆိုတော့လက်တော့မှာ Premier League မှာ Leeds ကို investment လုပ်ထားလို့ Major League မှာလည်း San Francisco 49ဆိုတဲ့ဒီ NFL ကလပ်အသင်းတစ်သင်းကိုသူ investment လုပ်ထားတယ်သူ့အနေနဲ့ Valencia အသင်းပေါ် La Liga မှာ struggle ဖြစ်နေတယ်အထူးသဖြင့်ငွေကြေးအခက်အခဲတွေတော်တော်ကိုရင်ဆိုင်နေရတဲ့ Valencia အသင်းကိုသူဝယ်ဖို့လုပ်နေတယ် Valencia ဘက်ကအသင်းပိုင်ရှင်ဖြစ်သူကိုယ်တိုင်ကဒီဘဏ္ဍာရေးခက်ခဲတွေကိုရှင်းလင်းဖို့အတွက်အဓိကကစားမတွေကိုနေရာဒီမှာရောင်းချခဲ့တဲ့အပေါ်ပြည်သက်တွေကတော်တော်လေးကိုစိတ်ပြတ်နေတယ်လက်ရှိနေထားရ Leeds United အသင်းပိုင်ရှင်ကိုယ်တိုင်က Valencia ရဲ့အခြေအနေကိုစောင့်ကြည့်ပြီးတော့အဲ့ဒီအသင်းကိုသူထပ်ပြီးတော့ဝယ်ဖို့ကြိုးပမ်းနေတယ်ဆိုပြီးတော့ဒီ Spain media တွေမှာဖော်ပြနေပါတယ်နမဲကျော် superstar တယောက်ဖြစ်တဲ့ Cristiano Ronaldo ကတော့လက်ရှိမှာကမ္ဘာဘောလုံးလောကရဲ့အကောင်းဆုံးဘောလုံးသမားတယောက်အဖြစ် Messi နဲ့အတူအမြဲတမ်းသတ်မှတ်ခံထားရတဲ့သူက2022ကမ္ဘာဖလားပြိုင်ပွဲဟာကျွန်တော်အတွက်တော့နောက်ဆုံးကမ္ဘာဖလားပြိုင်ပွဲလို့သူထုတ်ပေါ်ကြေညာထားတယ်ရိုနယ်ဒိုကအခု35နှစ်လာမယ့်ရာသီမှာ36နှစ်နဲ့တကယ်လို့2022ကမ္ဘာဖလားခြေစစ်ပွဲအောင်ပြီးသွားတဲ့အချိန်ကျရင်သူက39လောက်ထိရှိသွားမယ်အဲ့အချိန်ကျရင်သူ့ရဲ့အသက်ကလည်းအရန်ကြီးတဲ့အခါမှာ2021 World Cup ဟာသူ့ရဲ့နောက်ဆုံးကမ္ဘာဖလားဖြစ်ကြောင်းနဲ့2026 American တို့ဘာလို့မှမရောက်ရှိပြိုင်ဖို့မရှိတော့ဘူးလို့ထုတ်ပြန်ကြေညာထားတယ် Messi Ronaldo တို့ကိုတဖြည်းဖြည်းနဲ့ကြည့်ရဖို့အချိန်ကအရန်ကိုနီးကပ်လာပြီဖြစ်ပါတယ် Juventus အသင်းပေါ် Ronaldo ရဲ့အသင်းပေါ်နောက်ခံလူဘူနူချီကတော့အီတလီကစားမတွေတဲ့စီးရီမှာလောက်ခလာစာအများဆုံးရရှိနေတဲ့သူဖြစ်မတန်ဝင်လာတယ်သူရဲ့လောက်ခလာစာကတနစ်ကိုယူရို 6.5 သန်းတကယ်တော့ Ronaldo တို့တခြားကစားမတွေနဲ့ရှင်နေတယ်ဆိုပေမဲ့အီတလီကစားမတွေထဲမှာတော့သူကလောက်ခလာစာအရန်များတယ် Ronaldo ကစီးရီ Juventus အသင်းထဲမှာပဲ30တန်းထိရပြီးတော့အများဆုံးရထားတယ်သူရဲ့နောက်မှာဒီလစ်တိုဖော်လိုဒီဘာလာတို့လူကာကူတို့ကစားမတွေအများကြီးရှိတယ်နောက်တော့အာရိုရမ်ဇေးလည်းရှိတယ်ဒီလက်ရှိ AC Milan အသင်းရဲ့အီတလီလေရွေးစင်ဂိုးသမားဒူနရူဘာကဒုတိယအများဆုံးပါဆိုတော့သူ့အနေနဲ့စာချုပ်တိချုပ်ဆိုပြီးသွားရင်တော့အီတလီကစားမတွေတဲ့လောက်ခလာစာအများဆုံးရမဲ့သူဖြစ်မှတ်တမ်းဝင်လာနိုင်မှာပါ Kevin De Bruyne ကဟိုတနေ့ကအင်္ဂလန်နဲ့ကစားခဲ့တဲ့ပွဲမှာဒဏ်ရာပြဿနာရခဲ့တယ်ဆိုပြီးတော့ report တွေမှာတော့ဖော်ပြထားတယ်အဲ့ပွဲမှာ Kevin De Bruyne injury ဖြစ်သွားတဲ့အကြောင်း Belgium မှာအတိအကျထုတ်ပြန်ကြေညာထားခြင်းမရှိပေမဲ့လက်ရှိဘယ်ဂျီရဲ့နီးပြ Roberto Martinez ကဘာပြောလဲဆိုတော့ Kevin De Bruyne ရဲ့ injury ကအရန်ကြီးစိုးရိမ်စရာမရှိပေမဲ့ပြန်သုံးဖို့အတွက်အခြေအနေမကောင်းတဲ့အကြောင်းလူစားလဲလိုက်ရတယ်ဆိုပြီးတော့သူပြောထားတယ်အဲ့ပွဲမှာ Kevin De Bruyne လူစားလဲခံလိုက်ရတဲ့အခါ Manchester City ဘက်ကလည်းသူတို့ရဲ့အဓိကကစားသမားဒဏ်ရာသွားတော့ကိုအရန်စိုးရိမ်နေတယ်ဘလို့အခြေအနေရှိလဲဆိုတာ City ဘက်ကပြန်ပြီးတော့စောင့်ရပြီးတော့စိတ်စစ်မှုတွေပြုလုပ်ရအောင်မယ်တစ်ချိန်တည်းမှာ Kevin De Bruyne က injury ဖြစ်တဲ့အချိန်မှာဖတ် Guardiola အတွက် Arsenal နဲ့ကစားမဲ့ Premier League ပွဲစဉ်အတွက်ကိုသူစိုးရိမ်စရာတွေဖြစ်လာတယ်ဦးလောဆန်မှာခိုင်ကွန်တုံကန် training ပြန်ဆင်းနေပြီး Emery Laporte ကလည်းပြင်သစ်ပွဲကိုတပွဲသွားကစားပြီးတော့ injury ပေါ်ကိုစိုးရိမ်နေရတဲ့အချိန်ဒီကြားထဲမှာ Manchester City ဘက်ကလည်းကစားမတွေရဲ့ fit မဖြစ်မှုအခြေအနေတွေကိုကြည့်ပြီးတော့လူရွေးချယ်မှုက Arsenal နဲ့ပွဲအတွက်ရွေးချယ်မှုတော်တော်လေးခက်ခဲနေတယ်လို့ပြောထားပါတယ် Chelsea ကနွေရာသီမှာကစားမတွေအများကြီးခေါ်တဲ့အချိန်တစ်ဖက်မှာလည်းသူတို့ကစားမတွေအများကြီးကိုထုတ်ဖို့လုပ်နေတဲ့အချိန်မှာဇန်နဝါရီကာလမှာတော့လူငယ်ကစားမလေး Game Mode ကိုအငှားချဖို့သူတို့ပြင်ဆင်နေတယ်လို့ Tomori လည်းထွက်သွားနိုင်တယ်ဆိုတော့ Chelsea ဘက်ကနွေရာသီအပြောင်းရွှေ့မှာကစားမတွေအများကြီးခေါ်ခဲ့ပေမဲ့စောက်ရာသီအပြောင်းရွှေ့မှာတော့ကစားမတွေကိုသူတို့အထပ်ပြီးတော့အငှားနဲ့ပြန်ထုတ်ဖို့ကြိုးပမ်းနေတာပါ Chelsea ရဲ့အဓိကကွင်းလေကစားမ N'Golo Kante ကဘာပြောလဲဆိုတော့နွေရာသီတစ်ချောင်းလုံးသူအသင်းကထွက်ခွာဖို့သတင်းတွေအများကြီးထွက်ခဲ့ပေမဲ့အသင်းမှာဆက်နေတယ်ဒါပေမဲ့လာမယ့်ရာသီဟာသူ့ရဲ့ Chelsea ကစားမဘွားနောက်ဆုံးရာသီဖြစ်နိုင်တယ်လို့ England Premier League မှာကစားတာလဲနောက်ဆုံးရာသီဖြစ်လာနိုင်တယ်လို့ဆိုထားတယ် Kante ကအခု29နှစ်ရှိပြီသူ့ကိုခေါ်ချင်တဲ့ကလပ်တွေထဲမှာ Inter Milan တို့ Real Madrid တို့ Paris Saint-Germain တို့လိုအသင်းတွေအပါဝင် Juventus လည်းစိတ်ဝင်စားတယ်သူကိုယ်တိုင်ကလည်း Chelsea ကိုစွန့်ခွာပြီးတော့လာမယ့်ရာသီမှာအသင်းကထွက်ခွာသွားပွဲရှိတယ်ဆိုတဲ့အကြောင်းတွေကိုသူ့ရဲ့မိတ်ဆွေတို့
မိသားစုတွေကတဆင့်သတင်းတွေထွက်ပေါ်လာခဲ့တာပါချယ်ဆီဘက်ကတော့အခုလောလောဆယ်မှာလာမယ့်ရာသီမှာဒန်ဂလန်ရိုက်စတာရခဲ့ရင်ကန်တရီကိုချယ်ဆီဘက်ကလက်လွတ်ကောင်းလက်လွတ်နိုင်ပါတယ်ချိန်ထဲမှာ United ကအခုဆိုရှယ်နဲ့ပြဿနာဖြစ်နေတယ်ဆိုပြီးတော့သတင်းတွေထွက်နေတဲ့ Bruno Fernandes ကိုသူတို့ရဲ့အသင်းကောင်းဆောင်ဖြစ်သူတို့ရွေးစေခြင်းတယ်အဓိက Harry Maguire ကိုပြီးခဲ့တဲ့ရာသီတည်းကရွေးချယ်ခဲ့ရပြီးအချိန်မှာပြည်သက်တွေဝေဖန်မှုတွေအများကြီးရှိခဲ့ပေမဲ့ Maguire ကိုသူတို့ရွေးချယ်လိုက်တယ်အခု Bruno Fernandes ကကလပ်တင်းမှာအရန်ကိုအရေးပါတဲ့ကစားမတစ်ယောက်ဖြစ်တဲ့အတွက် Maguire ရဲ့နေရာမှာအစားထိုးပြီးတော့ Harry Maguire ကိုဖယ်ပြီးတော့ Bruno Fernandes ကို Manchester United ပြည်သက်တွေအားလုံးကအလိုရှိနေတယ်ဒါပေမဲ့ဒါကကလပ်တင်းတစ်သင်းအနေနဲ့ချက်ချင်းကြီးအသင်းကောင်းဆောင်တစ်ယောက်ကိုပြောင်းမှုကခတ်တော့ခတ်တယ်ဒါပေမဲ့ပြည်သက်တွေကနောက်လာမဲ့ပွဲမှာတော့မှသူ့ကိုလိုချင်ပြီးတော့အသင်းကောင်းဆောင်ဖြစ်တွေ့ကျင်တယ်လို့ဆိုထားပါတယ်။နောက် Manchester United ကတတိယဂိုးသမားဖြစ်တဲ့ Sergio Romero ကိုရောင်းချဖို့ပြင်ဆင်တဲ့အခါမှာပေါင်8တန်းလောက်ထိတောင်းဆိုတဲ့အတွက်အဆင်မပြေဘူး။လက်ရှိမှာ33နှစ်ရွယ်ရှိတဲ့ဂိုးသမားကိုလိုချင်တဲ့ကလပ်တွေအများကြီးရှိပေမဲ့သူ့ရဲ့လောက်ခလာစာကတစ်ပတ်ကိုပေါင်3သိန်းရှိတယ်။ပေါင်8တန်းဆိုတဲ့ပြောင်းရွှေ့ကြီးကြောင့်ကလပ်တွေကခေါ်ဖို့ခက်နေတဲ့အချိန်မှာ Major League ကလပ်တွေကတော့သူစိတ်ဝင်စားနေစေ။ Romero ကိုယ်တိုင်ကအာဂျင်တီးနားလေဝေးစင်မှာတကြော့ပြန်လဲပါဝင်ခွင့်ရဖို့သူမျှော်လင့်နေစေတဲ့ဖြစ်တဲ့အတွက်ကြောင့်အသင်းသစ်ကိုသူပြောင်းရွှေ့ခြင်းတယ်လို့ဆိုပါတယ်။နောက်အာဆနယ်အသင်းမှာပဲအဆင်မပြေဖြစ်နေတဲ့ကွင်းလေကစားမမက်ဇက်အိုဇီရဲ့ situation ကလည်းရှုပ်ရှက်ခတ်နေတာပဲ။လက်ရှိနေထားရအိုဇီကိုအာဆနယ်ကလုံးဝမကစားဘဲနဲ့ထားထားရင်ကအခု9လရှိပြီ2018ခုနှစ်မှာသူတက်တန်းတိုးထားတဲ့စာချုပ်ပါအချက်လက်အရ loyalty bonus လို့ခေါ်တဲ့အသင်းမှာဆက်ရှိမယ်ဆိုတဲ့စုချင်းငွေတွေကိုပေးရမှာဖြစ်တဲ့ကြောင့်စုစုပေါင်းစက်တင်ဘာလအထိကိုသူကစုချင်းငွေ8တန်းထိပေးရတယ်။အာဆနယ်အတွက်လုံးဝမကစားဘဲနဲ့ငွေတွေအများကြီးပေးထားတဲ့စာရင်သူ့ရဲ့ခြေစွမ်းကိုအတိုင်းအတာတစ်ခုတည်းမရအောင်ထုတ်သုံးသင့်တယ်လို့ထင်တယ်ဒါပေမဲ့ခက်တာကအသင်းဘက်ကဆုံးရှုံးမှုတွေပိုများနေတယ်အိုဇီအတွက်လည်းပတ်စံတွေအများကြီးကုန်ကြနေပေမဲ့ကလပ်သင်းဘက်ကတော့သူ့ကိုဘာကြောင့်လဲဆိုတာမပြောဘဲနဲ့လုံးဝကိုမသုံးပဲရှိတာပါဒီပြမီကေအာတီစတာကတော့ကလပ်အသင်းအနေနဲ့နောက်ခံကစားမဝီလီယံဆလီဘာကိုချန်ပီယံရှစ်ကလပ်တွေကိုအငှားချမယ်လို့ပြောထားတာကြားလို့သိပါတယ်ဒါပေမဲ့အဲ့ဒီချန်ပီယံရှစ်ကလပ်တွေကိုအငှားချမဲ့ဆုံးဖြတ်ချက်ကိုအာထေတာကဖေချလိုက်ပြီးတော့အသင်းမှာဆက်ထားဖို့ဆုံးဖြတ်လာတယ်အဓိကကဘာလဲဆိုတော့ယူရိုပါလိပြိုင်ပွဲမှာဒီကစားမလေးကိုသူတို့လူစင်းထဲမှာမထည့်ထားပေမဲ့ကလပ်သင်းကရရှိသွားရမယ့်ကစားပွဲတွေအများကြီးရှိတဲ့အတွက်ကြောင့်ဒီကစားမလေးကိုအသင်းမှာဆက်ထားဖို့သူဆုံးဖြတ်ခဲ့ပြီးတော့အငှားချတော့မှာမဟုတ်ဘူးဆိုပြီးတော့အာထေတာကပြောင်းလဲပြင်ဆင်လိုက်တယ်လို့ဆိုတာပါဒါကခရစ်စတယ်ဘဲလီအသင်းကလည်းချန်ပီယံရှစ်ကလပ်ဝတ်ဖို့အသင်းရဲ့တောင်မကစားမအစ်မေမိုင်လာဆာကိုခေါ်ခြင်းနဲ့ဒီကစားမက22နှစ်ပဲရှိသေးတယ် United အပါဝင်ကလပ်အသင်းတွေအများကြီးစိတ်ဝင်စားခဲ့ပေမဲ့သူ့ကိုခရစ်စတယ်ဘဲလီအသင်းကပေါင်တန်း30နဲ့နောက်ဆုံးကမ်းလှမ်းလိုက်တယ်တောက်ကြနေအောက်တိုဘာ16ရက်နေ့မှာအင်္ဂလန်ချန်ပီယံရှစ်ကလပ်တွေနဲ့အောက်တန်းလိတွေရဲ့အပြောင်းရွှေ့ပိတ်မှာဖြစ်တဲ့ကြောင့်အဲ့ဒီမတိုင်ခင်မှာခရစ်စတယ်ဘဲလီကအရခေါ်ယူဖို့ကြိုးပမ်းနေတာပါအချိန်နဲ့မှာပဲဝတ်ဖို့ရဲ့နောက်ထပ်ကစားမတစ်ယောက်ဖြစ်တဲ့ Roberto Pereira ကတော့ CDA ကိုပြန်သွားပြီး Udinese ကိုပြန်ပြောင်းသွားတာပါ Udinese အသင်းကို Delofeu ကလည်းပြောင်းသွားတဲ့အချိန်မှာဒုတိယမြောက်ဝတ်ဖို့ကစားမဖြစ်တာပါသူ့အနေနဲ့တော့အီတလီကိုတကြော့ပြန်လဲသွားရတာကအရန်ကိုစိတ်လှုပ်ရှားစရာကောင်းတယ်လို့ဆိုပါတယ်နောက်လီဗာပူးအသင်းရဲ့အသင်းကောင်းဆောင် Jordan Henderson ကလည်းဟိုတနေ့က Nation League မှာအင်္ဂလန်အတွက်ကိုစားပြုပြီးတော့ကွင်းလယ်မှာအသင်းကောင်းဆောင်ဖြစ်သူပါဝင်ကစားခဲ့တယ်။အဲ့ပွဲပြီးမှသူဘာပြောလဲဆိုတော့ကျွန်တော်အနေနဲ့လက်ရွေးစင်ဘွားမှာအင်္ဂလန်အသင်းနဲ့အောင်မြင်သွားဖို့အတွက်ကြိုးပမ်းသွားမယ်လို့ဆိုထားပါတယ်။လက်ရှိနေထားရအင်္ဂလန်က1966ကမ္ဘာဖလားပြီးကြတဲ့ကဘာအောင်မြင်မှုမှမရှိတဲ့အသင်းဖြစ်နေတဲ့အတွက်ကြောင့်ကစားမဘွားမနာယူခင်မှာအောင်မြင်မှုတစ်ခုကိုရယူသွားခြင်းတယ်လို့ဟန်ဒဆင်ကပြောခဲ့တာပါ။နောက် Tottenham Hotspur ကလည်းနောက်ခံလူပြဿနာကအဆင်မပြေတဲ့အချိန်မှာ Chelsea ရဲ့နောက်ခံလူ Rudiger ကိုလိုချင်နေတော့ဂျာမန်လေဘေးစီနီးပြကိုယ်တိုင်ကယူရိုပြိုင်ပွဲမှာပါဝင်ခွင့်ရခြင်းရင်ဇန်နဝါရီကာလမှာမင်းအနေနဲ့အသင်းပြောင်းရမယ်လို့သတိပေးထားတဲ့အတွက် Rudiger ကိုယ်တိုင်က Chelsea ကနေထွက်ဖို့ပြင်ဆင်နေတယ် Chelsea မှာသူကပစ္စမ choice ပေါ့ဗျာနောက်ဆုံးမှယူရတဲ့သူ့ထက်မှ4ယောက်တောင်ရှိတဲ့ခါမှာသူ့အနေနဲ့ကစားခွင့်ရဖို့ခက်ခဲတဲ့အတွက်ကြောင့်အသင်းပြောင်းဖို့လုပ်တဲ့အချိန် Tottenham Hotspur နဲ့သူနဲ့ကြားမှာဆွေးနွေးမှုတော့ရှိခဲ့တယ် Spur ဘက်ကဇန်နဝါရီကာလမှာ Rudiger ကိုပြန်လဲခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ် Spur ကခေါ်ဖို့ကြိုးပမ်းနေတဲ့ Rondon ဆိုတဲ့ဒီနောက်ခံလူကိုစောပိုင်းတော့ပေါင်18တန်းလောက်တတ်မှတ်ထားပေမဲ့အခု Leicester City ပါလာတဲ့ Everton တို့ဘာလို့လို့အသင်းတွေပါလာတဲ့အတွက်သူတို့ဘက်ကပေါင်တန်း30လောက်ထိဈေးတက်မှတ်ထားတယ် Leicester ကလည်းခံစစ်ပိုင်းကိုအားဖြည့်ခြင်းတဲ့အကြောင်း Spur ရဲ့ Leicester ရဲ့ Everton ရဲ့3သင်းအားပြန်ရဖို့ရှိနေတာပါ Paris Saint-Germain အသင်းကပြီးခဲ့တဲ့ရက်ပိုင်းက Ronaldo ကိုခေါ်ခြင်းနဲ့ဆိုတဲ့အကြောင်းကိုပြောထားတဲ့အပြင်ကလပ်အသင်းအနေနဲ့ချန်ပီယံလိပြိုင်ပွဲမှာအောင်မြင်မှုကိုသူတို့ကအဓိကထားတယ်အောင်မြင်မှုမရလို့ရှိရင် Thomas Tuchel ကိုထုတ်ပယ်တော့မယ်ဆိုတဲ့အကြောင်းအဓိက Thomas Tuchel လက်ထက်မှာ PSG ဟာတိုးတက်မှုတွေအများစွာရှိပေမဲ့သူ့အနေနဲ့
ချန်ပီယံလိပြိုင်ပွဲမှာဘိုင်မြူနစ်ကိုရှုံးခဲ့တဲ့ခြေစွမ်းအပြင်တရားသီလုံးတိုက်တာနဲ့ PSG ရဲ့ခြေစွမ်းကိုရှုံးပွဲတွေရောဘာရောကြည့်တဲ့အခါမှာသူတို့နေတိတ်အားမရတဲ့အခါမှာအသင်းပိုင်ရှင်ကသူ့ကိုနောက်ဆုံးတရားသီခွင့်ရေးပေးထားတယ်ဒီကယ်လို့ဒီယာသီမှာအောင်မြင်မှုစွမ်းဆောင်မှုမရှိရင်မင်းကိုယာတို့ကထုတ်တော်မယ်လို့ဆိုထားပါတယ်ပဲရစ်စိတ်ဂျာမင်ဘက်ကလည်းပြဿနာကဘာလဲဆိုတော့ဒီယာလိုရှိတယ်ကင်ဘတ်ပေးရှိတယ်ကလယာရှိတယ်မာကီညိုရှိတယ်ကစားမ၄ယောက်နဲ့သူတွဲထားပေမဲ့တီယာကိုဆေးပါလို့အတွေ့အကြုံရှိတဲ့အသင်းကောင်းဆောင်ခံစားမှုတယောက်ကိုဆုံးရှုံးတာဟာပဲရစ်စိတ်ဂျာမင်အတွက်အားနည်းမှုတွေများစွာဖြစ်ခဲ့တယ်လို့သောမတ်တူရှေကပြောခဲ့တာပါခြားအားကစားဘက်ကိုကြည့်ရင်တင်းလာနေမနက်ပိုင်းမှာတော့ LA Lakers အသင်းက Miami Heat အသင်းကိုနိုင်ပြီးတော့ NBA basketball ပြိုင်ပွဲမှာချန်ပီယံဖြစ်သွားပါတယ်ဆိုတော့ Lakers အသင်းက2010ခုနှစ်မှာသူတို့ချန်ပီယံဖြစ်ခဲ့ပြီးနောက်10နှစ်ကြာမှာပထမဆုံးချိန်ချန်ပီယံရတာပါအဲ့မှာ superstar ဖြစ်ခဲ့သူကLeBron James လို့ခေါ်တဲ့ Kim James ပဲဖြစ်ပါတယ်။သူကအရင်တုန်းက Miami နဲ့ Champion Super ကို2ကြိမ်ရခဲ့မှုတဲ့အတုန်းက2012နဲ့2013မှာ2ကြိမ်ပြီးတော့မှ Cavalier ကို2016ခုနှစ်မှာ1ကြိမ် Champion ထပ်ဖြစ်ပြီးတော့အခု Lakers နဲ့သူထပ်ပြီးတော့ Champion ဖြစ်တယ်။ဒါဟာ Lakers မှာသူဒုတိယရာသီနောက်ဆုံးနေ့မှာတော့အမှတ်အပြတ်တက်ကြီးဖြတ်ပြီးတော့မှနောက်ပိုင်းမှာအဓိကကစားမတွေလဲလိုက်ပြီးတော့မှ106မှတ်နဲ့ Lakers အသင်း Champion ဖြစ်သွားတာပါ။ Kobe Bryant နဲ့သူနောက်ဆုံး Champion ဖြစ်ခဲ့တဲ့ Lakers အသင်းအတွက်ကို Kobe Bryant ရဲ့အမှတ်တရဘာညာနဲ့ Lakers အသင်းတောင်ရှိသူတွေကရော James ကရောပွဲပြီးမှပြောခဲ့တယ် NBA Playoff Final ရဲ့ဘူလူပွဲမှာလည်းအကောင်းဆုံးအားကစားသမားဆု Basketball သမားဆုကို MVP လို့ခေါ်တဲ့ဆုကိုသူ၄ချိန်မြောက်ရရှိခဲ့တယ်သူ့အနေနဲ့ Club အသင်း၃သင်းနဲ့ NBA Champion ဆုဖလားကို၄ချိန်မြောက်ရခဲ့သလိုဒါဟာသမိုင်းတစ်လျှောက်မှာပထမဆုံးချိန်ပါဆိုတော့ Congratulation ပါ Lakers ပေါ့ Kobe Bryant အတွက်ရောသူ့ရဲ့သမီးလေးအတွက်ပါအောင်းမေ့ပွဲရအနေနဲ့အကောင်းဆုံးစွမ်းဆောင်ပြခဲ့တာဖြစ်ပါတယ် LeBron James အနေနဲ့သူ promise ပေးခဲ့သလို Los Angeles Lakers အသင်းကို Champion ဖြစ်ရမယ်ဆိုတဲ့ promise ကဒုတိယရာသီမှာပြေသွားခဲ့ပြီဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ